ားလုံးပဲမင်္ဂလာပါရှင်။ပရိသတ်ရေဒီယိုမှာကြိုဆိုပါရစေ။ကျမတို့ channel လေးကနေပြီးတော့ဘုဒ္ဓတဖြစ်စေမဲ့အကြောင်းအရာလေးများကိုအစင်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်။အစီအစဉ်လေးမစတင်ခင်ပရိသတ်ရေဒီယိုရဲ့ Facebook page နဲ့ YouTube channel တွေကို like follow and subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်။ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်ရအောင်။အင်းလေးကအပြန်တက်တန်တွေလှေကိုဝိုင်းလို့လှိုင်းဖြူနဲ့လိုက်လာတယ်။အင်းလေးကံမျောမဆုံးနေလုံးနီတောင်ပေါ်ငေးလို့မေးတိမ်ခိုက်ဝဲ။ဆက်လေလက်ရည်ဖွေးတာနဲ့အင်းလေးကကျွန်းအလဲလွမ်းဘွယ်ပါရှုခင်။ဟိုရွာဝင်ဒီရွာကိုလှေဥမာမျောခြင်းမျောလှော်ခြင်းရာလှော်ကားခတ်ပါလို့ကက်ချင်ရာရွာကိုကတ်ခဲ့တယ်။နတ်ဖန်နဲ့အင်းအင်းပြင်ကိုတောင်တတိုင်းကပဝိုင်းလို့စိမ့်ညို့ပြစီးစာရောင်တောင်ပေါ်ခါတော့လှလေစွာကပြရေရောင်နေရောင်ကျွေရောင်တန်းတွေနဲ့လာလန်းကိုတန်စာဆင်လို့အလင်းငါကုံအလှတွေကမျက်မှောက်တွင်ကိုထင်ပြပြီးမို့အံဘုဒ္ဓအရသာအံ့မိပါအလှများဆက်လေပေါ်တွင်အလှကုံစီတင်၍ဒီအင်းပြင်ကျဲတွေမာလာမောင်မွေကနေချင်းစမ်းတော်လဲတောင်ခွေမှာရွှေမြင်းစမ်းချိန်မို့လွမ်းတက်သူအိမ်ကိုပြန်ပေါ့ဆက်တန်ငှက်တန်တေးရွေနဲ့နတ်ဖန်နတ်ဖန်အရေးကိုတွေးခဲ့ပြီတကားကလောင်ရှင်တင်မိုးပရိသတ်စတူဒီယိုရဲ့တင်ဆက်မှုတိုင်းကိုကြီးစုနိုင်စင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါရဲ့ရှင်နောက်ထပ်အစီအစဉ်တစ်တည်းမှာပြန်လည်ဆုံတွေ့ကြမယ်နော်